မမြင်ရသေးတော့ရတော့ဘူးဒီမှာဆွဲလိုက်တဲ့ကြောင့်ဒီအင်္ဂလိပ်မှာကျွန်တော်ကြည့်မယ်ဆို Now faith is လို့ပြောတယ် Number 8 translation now faith you know is now ဒါကြောင့်လို့ကျွန်တော်ပြန်လေ့လာတဲ့အခါမှာယုံကြည်ခြင်းကကျုံမြမြဟောတပတ်တာယုံကြည်ခြင်းတလားယုံကြည်ခြင်းနဲ့တောင်းမှုကိုလေနေတဲ့အတိတ်တူရဲ့ကျေးဇူးတော်တစ်ဖြစ်တယ်လို့ကျွန်တော်ဘုရားပေါ်လိုက်ကျွန်တော်ယုံကြည်ခြင်းနဲ့အမင်းလမ်းလမ်းဆန်းဆန်းတစ်ဖြစ်တယ် Now ဆိုတာ Now ဆိုတာဘယ်တော့လဲယခုကဘယ်တော့လဲအခုအေးဒါကြောင့်အခုယုံကြည်ခြင်းကြီးစဘမစားမှာ Now ဆိုတော့မပေါ်ဘူးလေ Now ကျွန်တော်မြင် Now is when Now is when Now immediate right now ဘလအခုအခုဆိုတော့အခုဒီခုယုံကြည်ခြင်းဒီတဲ့ဗမာလူကျတော့တိတ်ပြီးတော့ဖွဲချပြင်မအင်္ဂလိပ်မှာကျတဲ့ Now faith is faith was လို့ပြော Was no ဒါကတော့ WAS ဝင်ဒါလုံခဲ့ရ past tense ဒါကြောင့်ယုံကြည်ခြင်းနဲ့အမြဲတမ်း present tense ကျွန်တော်ယုံကြည်ခြင်းနဲ့အမြဲတမ်းယခုသူယုံကြည်ခြင်းရှိပြရမယ်အဲ့လိုယုံကြည်ခြင်းဖြစ်ဖို့အတွက်ကျွန်တော်ဘာလို့တလဲဆိုတော့နှုတ်ကပတ်တော့ကောင်းကောင်းသဘောပေါက်ဖို့လိုတယ် Amen ကျွန်တော်မြေသားပြုတ်သူဒီမှာအထူးတပည့်နယူးဇီလန်မှာရှိနေကိုပေါ့ဒီမှာအလုံးတနေ့မှာအနေဆုံးခမပြင်းပြင်းတော့တော့မဟုတ်ဆယ်မိနစ်ကလည်းမင်းနဲ့ဆယ်တော့တင်းတင်းချာချာလေးဖတ်ကြဖတ်တဲ့အားလုံးပြန်လေးစဉ်းစားကြည့်နော်ဒါကြောင့်ရောမ30ငယ်ဆက်ခွန်းဒီတဲမှာလည်းလည်းပြန်တွေ့တဲ့သမောင်းနဲ့ကျွန်တော်ချာသိတယ်မဟုတ်လားယုံကြည်ခြင်းဒီပါဖြစ်လာတဲ့လေကျွန်တော်စမ်းတာချင်းကျမ်းတာချင်းဒီလေစတကားပြန်လာတယ်မဟုတ်လားကျမ်းတာချင်းကတစ်ခါပါတယ်ကမြားကြတာကိုပြန်ကောင်းကောင်းကြားမယ်။ဘာလို့တိတ်တဘောကြားမှာမလို့။ယုံကြည်ခြင်းနဲ့ကြားခြင်းအဖြစ်ကြီးမှမပြောဘူး။ကြားနာတယ်။ကမြားကြားတဲ့အနာခံတာ။ယုံကြည်ခြင်းနဲ့ကြားနာခြင်းအဖြစ်ကြီး။နာခံတဲ့စတဘောပေါ်မှာပဲနာခံတာ။ယုံကြည်ခြင်းနဲ့ကြားနာခြင်းအဖြစ်ကြီး။ကြားနာခြင်းဒီလေဘာလဲလဲ။ဘုရားရှင်။ဘုရားရှင်ကဘာတော့အဖြစ်ဖြစ်ကြီး။ဒါကြောင့်ကျွန်တော်ကြားနာတဲ့နှုတ်ခတ်တော့ကောင်းကောင်းတဘောပေါက်တယ်ဆိုရင်အဲ့ဒါကြောင့်ဒီကြောင့်ခမရတဘောပေါက်ပြီဆိုတော့ခိုင်းနေစရာတော့မလိုတူတူလုပ်တော့ဘူး။အဲ့ဒါကြောင့်ဒီချန်ပိုက်လေးတချို့တော်များပြတဘောမပေါက်တော့ရာခုတ်ထဲမှာခမရတို့ဖတ်ဖို့တယ်ဘောလား။တရားကိုကြားယုံကြားတော့သူဘုံပဲနဲ့နာပါတယ်လေ။နာတော့သူလည်းရှောက်တော့သူဖြစ်ပါ။အဲ့ဒါကြောင့်လို့ဘောတို့ကျင့်ရမယ်အကျင့်ရှိရမယ်အဲ့ဒါဆိုလိုတော့ဘောဘူး။ဆိုလိုတော့ပါလေဆိုခမရကြားထားတာကကောင်းတဘောပေါက်ပြီဆိုကြည့်စမ်းမတူမခိုင်းနေစရာမလို့ training ကြတော့မလို့သူ့ဟာသူ့လုပ်ွားရအောင်ပြောပြခြင်းဖြစ်တယ်ဟုတ်ချိုးကြတော့ဟာကျန်းစာဒီလိုပြောရင်ငါတို့ကျင်းရမယ်ဟာစူးစမ်းနေတယ်မရဘူးဒါခမရထဲကနေကောင်းကောင်းတဘောပေါက်ပြီဆိုသူ့ဟာသူ့လုပ်သူ့ဟာလူမမင်းမျိုးစရာတော့မလို့တော့အဲကျုံနှုတ်ခတ်တော့ကောင်းကောင်းတဘောပေါက်ရှိတာတကယ်ရည်ကြီးတယ်အကြောင်းလို့ music ကျင်းချင်းအကြောင်းလို့ကျွန်တော်ပြောဦးတယ်ရှင်မတက်ဆက်တုံးထဲမှာတကားတကားကျွန်တော်စူတောင်းတဲ့ကတားလေးတုံးတက်တယ်။လူလာပဲချန်ပိုက်လေးတော့တရိယာပြုတော့ဘာဖရားခင်ကျွန်တော်ပါလာတဲ့အနည်းငယ်တော့အထူးမျိုးကိုအစား30 60ပြားပွားစီပါ။အနည်းငယ်အနည်းငယ်ပဲပွားမယ်။အစား30 60ပြားပွားတာပါ။အဲချန်ပတ်စုလေးတော့နှုတ်ခတ်တော့ခင်ဗျအစား30တဘောပေါက်အစား30ကောင်းစီလို့တက်လာ။အစား60 60တက်လာတရားစုတရားဒါကြောင့်ကျွတ်ကျွတ်ဆရာကြီးတွေဆိုကြည့်အကြောင်းတို့ခမတို့ကောင်းကောင်းလေးလားဖတ်ရုံဖတ်တာမဟုတ်ဘူးနော်တချို့ကဖတ်ရုံဖတ်ပြီးတော့မေ့သွားတယ်လို့မှမကွာကိုကြည့်လို့ကိုပြန်လာကိုမေ့တယ်လို့လည်းတူတူပဲတွေ့အကြောင်းဒီလိုသူ့ဆုံးကြတဲ့ခမတို့ကတော့အဖြစ်ခုနာပေးအောင်ကျွန်တော်ကျန်းစာလို့ကျွန်တော်တင်တဲ့ခါပါလေတော့မနေ့ကလည်းအိမ်ထောင်ရေးလည်းပါတယ်ဟာရွှေမျိုးရေးလည်းပါတယ်ကိုတို့ခမတို့ထဲမှာဒီတော့သူတစ်ပြင်းကျွန်တော်ပုံမှာပြည်သူပြည်သားတွေတမဆက်ခုလို့ရှိတယ်တခါတခါချင်းချင်းပြောတယ်ဘာလို့ငါခါဘူးတစ်ခက်တဲ့ခါတယ်ကျွန်တော်ဝိုင်းဝန်းကူလို့ပြောပြရတယ်ဆောတော့ပန်းရောက်ကျွန်တော်ကျော်မေယုံကြည်တယ်ကျွန်တော်ပြန်ရောက်လာတဲ့ခါမလေးမျိုးပြောပြူလေးများရှိတယ်ကထရိနင်းပြီးချာစူတောင်းပေးပါတော့ဒီရောကကျွန်တော် family လိုက်တယ်ကျွန်တော်ဘယ်လိုလုပ်အောင်ချင်းသွားမလဲအဲ့ဒါလည်းတင်ရအောင်ပြင်းတော့ပိုင်းမှာကျွန်တော်ဒီနယူးဇီလန်ဒါမဲ့နယူးဇီလန်ကျောင်းလေးနဲ့စတာလီလုပ်မယ်သူတို့ရဲ့ culture တွေမှာဆက်ခုပ်လက်ရှိတယ်ကျွန်တော်ရောက်တဲ့နေရာတိုင်းမှာပေါ်လူကြီးပြောဆိုငါရောမလို့မှာရောက်လို့ရှိရောမလို့နေတယ်ဒီကတမားရစီမနေချာရတောက်ပါဆိုတော့မဟုတ်ဘူးအရမ်းလို့ပြောဆိုတာ
ce are, ce nu-i de la pulul ăla. Da. Ce nu-i mira pe ură, pe ură, pe ură, ca pe ce ne. E de lume, nici așa sunt, dar ce nu-i la închidit. Nu că mi-ero pe lume, ia vu. Ce nu-i lăsit, ce zi-mi prin mare, bă, pe pe anelul, iar. Așa ce nu-i, a, ce are, cum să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 , cum Cred că mă sunt pe care am luat o măsură cu domnitoare de Sezar. De nume tuturor mă sunt venile ca un alt. Se nu rog, oh, grin ca de la hera, oh, dar nu mă se dau, mă mai pipi anche, nu se sau, sau, nu, pe care Sezar mă mai vicinea, po, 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 sola. E alt că incizul o ceom, ce nu-mi curse ne ngama, ce nu-mi iau ca de terere. Ce nu mă tuat că mi-i mă ngama, dar am de pandula, facem un sorom. Bukta bada, rele turu, tuntin nao, isu kito halu wa te mishin bau, sura chong tai halu na sura. Na parma uzum, chon emai sene chono talin chiaro, chono kwa tema, emai buji tiyo shi. Bukta bada, re chono di utai pulung la mi, sura khaja chono wa parma uzum, na chene lene, isu ha te shi ja. Era tinjare hale te tomi ne se tanza ka lu bado le tabo paula ro duro ale pi pi ji me tin ne sa u ba to ko dule do khaya ba ro ale ba tu te pi ale chin ti ma se ta lu ti ba e un ya ma jono ko lu ko tri ya lu pi pa lu la ja ra jono li ja na me ka ko ne ma to se sit ta ka ma sit ta ja nya ma ala pa ta de chin chi na jono e ma la le ka be ma le chu si e to ar ta me ka ya ku e ya la Very close, buddy. Get my one. I don't think I need to know that you know. Now, faith is not. That's how we look to change. You look to change the Bapian Lale. Bapian Lale. But you look to change the Bapian Lale. Hey, that's how you look to change the two or three times, you know. The other Bacha, the Gimamia, Babu, the Jamira, Pilgrim, Kulu, Mali, Polata. You know, five more minutes to the Pilgrim. Ce noruie a imagination a vale cu imagination sura se cuie no ce nu se cuie de te e gire no bene to sempre te no ce nu se cuie na le ah no ma lo se cuie perché no se fa una va se James se non è bomba più ma dire una dr James però ah vale io go tre sai un balancia un bene te lo da pure do si dire di da pure ci na ma Again, no. Ping, ping, yong, yong, lady. Kula, tabai, you must have a little. Ha, but so little, eh? I didn't drink sang you, my dapple, yay, darling. Gee, I didn't know what you're about, your head. Ah, the lady, you know, about what, you know, the Anna, my friends are purely. Ever now to come the ring, pet, you know, to our own set, Hong Kong, the ring to our, but you know, I didn't keep here. I don't know. ละแต่ไอ้ตังเงินเจ๊เตียวสนกว่าชินๆนี่กูเลยบลูเนี่ยกว่ามีหน่อยเลยลูนี่เนี่ยบะนี่กว่าเหมี่ยวไปตริษันนี่เนี่ยไอ้ลูกโตเฟียวหาเลยเอาตุ๊กๆว่าละกันกาลันเลยไม่ใช่ว่ามีตะกอกไปท่าละจะลุงเงินละชาวยอกเนี่ยจนเนี่ยเสียเพียงพอมาไทยมาสุลุงเงินนี่ฉิฉิชอกละจนเนี่ยไม่จริงเลยเนาะปิสิเนี่ยกองลงมีพอมาเต็มช่องเพตัวรอ บาดเดตัวเนี่ยมีเต็มเนี่ยมันมีอะไรอีแท้มาคงใช่เราจะเอาเสาเราวุ้ดเนี่ยโกลงอีแท้มาไอ้กูเปลี่ยนเสียชาวตัวเราเราจะต้องเชื่อว่าไม่ได้เนี่ยริงอ่ะนี่กูจะเลยทุกฮักฮักจะกล้าบอกกูเลยตัวนี้เนี่ยตัวนี้มีเบี้ยวจัดกูเลยเสียป้าเสียป้าบ่งไปทุกคราบฮักบ่งไปบ่งไปเนี่ยไม่รู้ตัวไหมไอ้ชั่วเราบ่งไปชิมวุ้ดแข็งอ่ะเสียเราตัวใหญ่ตัวนี้ทุกคราบบ่งไปทุกคราบเกิดเป็นพ่อย ไอ้ลุงเจ้าแค่มันนิดหน่อยบุรุษตัวคงลุงไม่ชินเปล่าเลยดุกช่องฟรีเลยอะพ่อมาทุกเลยเนี่ยอันนั้นละข้างอาเซ่เราไม่ได้เพี้ยนไปเราไปมาเสียงตาหนาเนี่ยงาล้านดูเช้าไม่งอสจะลุกพนักเทมาบ่าวเนี่ยมันติดจนชุดเลยดอกอะไรผูกชุดเลยอะอิตาเลียน sausage เราจีจีอะลาบูไปเลยลิชโอ้จังมันโน่เนี่ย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 ตัวเดียวใส่จังมันลูกขอรับติดติดเลยบ่งบุโน่จีจีเราเชื่อจี Hot dog zero ni wan. Sero balo mama putih dani ada dua. Siapa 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 dok bermalai sero bermalai ada dok lagi. Tengah tu sahur ni cuk tara. Sahur kira dua. Tuhan siapa? Ni mikro ni berkurung dulu ya cina siapa lanchau ni malah tua balai ya balai.
Donc toi, il y a Khalilé. Bien lié, mais sur l'aide, il fera pour lui. Khara, c'est bien, bien, bien. Donc c'est pour lui, voilà. C'est nous, il y a autour de Khala, petit, c'est vrai, de moi. C'est tout, il y a. Il y a beaucoup de plus, de moi, c'est non. Mais qui était tiens sur le tiens, moi, petit, à vous, mais. Mais nous, qui était tiens, il y a, monsieur, là, moi, mais il y a plus là, il y a. Ayet mouvre, au péage, on doit retrouver, il y a ou non. Eri ma se non dice ne te non è a si vesi a si pongiu tu te voce a di tu ta tu kan ma ben tu kana risum sale tu la la si pongiu te kong ne ro lu ve ne di dai mure a se no yau do la chu su ja le o da ri o we ne wa o chin to po so te jai gong ri le ma de tu ma chi che ni ja te o ne te Yani aku jepang masih ke bong so aku tidur siap ni. Bukan bong terus balik ni jadi dia bong. Bongu saya baru terus mew mario baru lekhan ni apa dia aku lekhan ni lek makan ni ni jadi. Belum kau ni sejuk tu mew mew terus caw ni lek makan ni. Waktu dia baru skoce orang ni lek makan dia pasi dia tu. Ada pasi alam musuh hong ni lah. Waktu ni yang gua ni lalu baru sekiru bulan. Bong ni terlalu bulan. Menu lek makan sih, ngai mak tewas sih, ngai mak berkhawat sih untuk jodoh. Mesti tuh ibu baru tahu. Alah, cinta macam ni pun dah mikir lagi mak ni. Tanya, tahun ni song ni betul, mak melayu. Tahun ni nak tahun ni mak mana sozi, saya tangkung baru terusin lagi dia tu susah. Saya, เอาเสียงเลยเราจะตีกันเราจะตีตรงเลยที่กันเลยที่นี่ทำอะไรมันมีบุญมีบุญนะท้องเราเสียงเนาะพออะไรรู้จักเสียฟ้ามิ้นพยายามอารมณ์จันทร์เนี่ยดูตัวเองละคลีนเนี่ยเจนมาแล้วสุดท้องเจนมาแล้วสังเกตุเรื่องหัวลุงวิ่งต้องคุยดีที่ไหนก็ตัวเขาสองเนาะก็ท่าระดับนี้ไม่โกงว่าพี่ได้เรื่องจะรู้ทันที่ไหนละพี่ได้ไปกูง จนตัวจีราจนเช่นจอมเป็นมาท่องที่สอบได้เป็นได้เลยโอ้บาลีที่ลาจิฟิกเนี่ยเท่านั้นไม่ละช่วยจนเส้นใจมีแล้วบาเวฟิฟิกว่าตะโกนว่าปุ๊กกุมโน่ตายแล้วเนี่ยสิสิลาโดจีว่าลูกเมียตัวเล็กคนนี้เลยอยู่แล้วว่าสิ่งที่ตัวคนนี้เจอแล้วว่าสิ่งที่ตัวนี้เจอแล้วลูกว่าเราอีกเก่งมาเล่นมาตุ๊ เอ็งมาเราจะเก็บยงมันเสร็จแล้วยุ่งจีเช่นจอมบุ้งจอมบุ้งยี่เนี่ยแกยี่เรื่องสุดจอมเจ้าเสียทีมาดูแต่ตั้งเราชิลล์เกติเช่นมาเจ้าเป็นเจ้าเป็นมาเด็กให้มาเนี่ยดีมิวมันจะน่าดูอ่ะเพื่อนไม่กันนะพี่บุ้งบ้าสุดท้ายชิลล์น่ามาเลยยี่ห้ออะไรทุกคนลองเพื่อนวิ่งไปยอดตัวเตียนจีนอืมดีบนอาดัมส่งเราบ้ามาดูเดี๋ยวก่อน แต่เนี่ยตรงเนี้ยมันเนี่ยจะรับเพียงหลังถึงจะขาดเราล่ามาจูเราเว้ยโอ้ตัดเจ้าเนี่ยเสียท้องกุ้งมาจุดท่าเสียบ้าเว้ยลูจีเพียงหลังตัวบาลเตล่าก็เลยไม่ดีตาลีเนี่ยว่าวุ้นจีจะออกสวยหลังเลยตัวพี่เนี่ยสันเตเตล่าจีเลยก็ตุ้ตากุ้งช่ำตัวเลยเฮียพี่หลานพูดดีพี่พยายามจะกู้จีเลย จนที่พยาปูโจพูโจไรทอยมันตัวนี้วันจีตะกอนเนี่ยสันติเตล่ะจนนั่นแหละคุณกองอยู่เรื่อยๆตัวจีเนี่ยไม่ตายเพื่อแกงรู้ไม่ทราบเพื่อเพื่อลูกแม่จนเอาเว้นเนี่ยสันเซ็งไม่ฮ่าตัวเลยเห็นที่อยู่ตัวเนี่ยป่าเนี่ยใส่กุ้งแล้วเราบรรลุที่ไม่ทราบลูกจะได้ที่หลังจนเราฮัลล่าคองอยู่เลยแล้วผมไปแล้วเพื่อได้เพื่ออะไรดูกันไม่รู้ใส่กุ้งไม่ใส่กุ้งแทนหมอมาเทนฮ่า อะไรมาแกขนมมาสักกินเลยมาสักจนคิดว่ามีตาจ้องพิวน่าท้องหรอกอ่ะตัวสุนันท์ดีพวกกูพูดเราไม่ชอบอ่ะวู้เราบาลูเด็ดมาขนาดเลยชิ้นชิ้นนี่ขึ้นมาเอ้ยดีกว่าเคลียร์บอลลูนวันนี้สักเดี๋ยวก็จะพิวเลยพิวเลยได้รู้ใจกูเขาเดี๋ยวเนี่ยงาเสียเลยเนี่ยเราเคลียร์เขาช่างจะเราพิวอะไรเนี่ยมาเลยดีเซมบาร์ล่าสุดจะต้องเช่นเดียวกันเลยช่างมาไปที่ชิ้นเดียร์
guapo, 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 Se non lo va a pitare il giro con il suo nome e le piane si ha me. Ma non c'è c'è tama. Se non lo qua ne c'è non tonga, sai dunga. Qua, per un ti sai dunga, là, che non per un ti ci c'è dunga, all'amma. Là, capito, con tata, qua, e te conne, rintambo, vai, vedi, per un po' di la uccina per un timo di luce, non c'è nelle conne, ha detto, mi era compito del giocatore, ma la uccina calapri un timo di luce, sei le due cene, con canna calapri un timo. E tu non letta voce alla luce, ho paura di te. Ma no, adesso no, nella uccina è la trinchera, a lunghere, nel paone se la va, me ne cava, per un pumpkin pen, poi si la, oh, Ari pumpkin di Patmaya, le pumpkin ara tru crazy ne ma la pone più c'è pick up truck tu do ari no. Ara pumpkin to tanya. Ya. Lo do motio ne un lunghere de ne cave. Se no ne pe pumpkin pe poi si la. Ha, a tu no to ci lo Patma song ya le pumpkin ye lo qua. Bong dong tong xi ya na se. Ci me tu no pa ari pumpkin na ma da po to ye la lu ti ti li lu pe la. Se accumulo vita su sul tribe rompo mi amo. Ma noi diciamo che non più adesso, ci sono delle haji via più delle tine. A sega te te li. La ciamo lo paiati che na, ce no tu e bondo ti diciamo, ce no di paiati e music, no. La ciò che lo uccina in nera. Haji, cambia palini di tema da teci. Cambia palini con più della vetta uccina. Allora, dopo un po' di uccina. Ma gli altri che le uccina di amore, mi dice non tappi me. Non ha ielo, lui, ielo, lui. Te te li ne, ce no, a ton più, ma sono. Di là, invece, non tutte ne. Chong de ma shi ni ko lu ka yin ka chen chen ma tu ma su ta long tu a me le tu me lu sao ya chen lu bu ta mu le chi bu ni a le chen lu chi ni le a lu ma di pe le bro chi mo de chen so le ho dao ma wa le 7 dia di nan na te de lu ko a no bro tu le chok tu lu tu me tu chi ni ja chi ni lu ta mu mi a pye la bi so no pe te ko te ne no chi sa wo ni no cha la ra tu sa ha le ko ko cha le da wingi no lu siamo di lupia do a New Zealand ma no penso New Zealand su ya pure nga refugee po ma tokke Gesù te zaga di go da ona o cero pya ken kai no cero pya chau na ma cero pyo khe da ma yes sai ni ma pa pa le a ye ra me ge ne thu kha na le ta na le cero pya chau ma ki kha da lo no building no shi ke lu o pa Stafford building ji to khu lo mo yo chi chi ne ha pa lai le e le vale allo paolo tu me ne c'è un tale un cicine e me a patai qua c'ho se te lo un cide alla gata non lungo ma ya ci di alla gane le malo ci lu ma ya che na con un pice di me a poi ingli di allo te la noi di esen te opinati quello lo puro mi to nei nelle per tu top ad le tu son sala lì che non va più che non top che non top da qua o a kai nei lu dai garo tu pura lì me ma in inglese ti tengo di certo uomo mi la mire mi mi metto la bassa grande foda le tue mire va a lui mille ma che mano c'è non è ma piccola piccola lì ne puta mi interra le lui like dire tu mire ma ti a hans hondo lulu ti tengo mi a pima what kind of people that you have in your congregation ma lulu mio mi mi va a uccidere oh in here they leave these people ti tengo lulu hans hondo no, what kind of language you use? Oh, we live here, so I use this language. English, I don't know how to speak English. We have a lot of people who are saying that. No, American or Oriental. I don't know how to speak English.
know since the beginning what you want to say. Like all the congregation is all American people. Just a few only we have Asian people. So Asian then every single American they pull me out. So the Asian will be whole. Hello, pure the Hajaro. No, no, a pure Lua Lube. Through all my journey, they three car up to take the ball on the no. Through the paying to pill up, so through Zari the boy pola. Hajaro. You know, to Tommy, oh, Chong Chan, Chong Chan, and you know, Jarica. That's him to Supong, Guru. To no culpa. A Luenine to no shahir, to no culpa. Uro bong no tin shabo. I told you to the Miran Zaka. Payat can at no corner. Louis Luku, who didn't look me boom boom boom. Gigi mama, who will look at the corner. Amen. To Miran Chinchin Afija. Salami. Could be the cushion midnight. Ah, to no parking lot of Monsieur Bullet to no room to chin and suit down the room. Leadership training center, they know it hard to me. All of citizens in Yara, Hakamero Tata, the America book, don't deny payment, be a good man. Amen. The America, Jimmy Bobo, to Australia, my pit, New Zealand, the New Zealand, Diane, the Boja, Australia, will long live to throw Pictar, a little season of 1 and 6 only blamity. The marriage on training, look, man. The no Chile Kama, the gain of the children leadership training, the Pili Jara. The dog, meow, meow, general, did both of them. And the original time. Come, call me that the whole pound, don't you know, my again over my feet to be done, but again, very good quality and quantity of my general machine. Marshal wrote, come here, chance, I did not chance, I think you can you chill there. I see what you're trying to do, the whole lady. Any poem, that you know, come, come, land, put that machine. Kid that to shoot the dog, meow, any poem, I'm yet to worry, you know, about changing it. ก็ขอให้ท่านพูดเปียแล้วจมุนดีอ่ะตุ้ยขอมาแล้วจมยาที่ เสกกูจะคู่ต้องขึ้นด้วยเนาะประมาณสักครั้งเสียเป็นคู่ละสายตะเปียเจอมาบลูปนักเลสมาบลูมาจีซันจีเนี่ยเมลุกเพกะเตยเด้อมะล่ะโอเพกะจีเด้อเจอต้องจัดลุเชิญจูจีลุเชิญอเวยจะเลนีนี่ยောက်ล่ะดาเมมาจีแต่ไปดีลุแห่จีนีนี่เล่ๆโห ဝင်းကြီးရောက်သွားတယ်သူနည်းတူပဲဖျားရှင်တိုင်းလည်းကျွန်တော်တုံးတက်လာတဲ့ခါပုံမှန်လာတဲ့ခါကျအဝေးကြီးလဲဒါကြောင့်ယုံကြည်ခြင်းနဲ့ကျွန်တော်ဆွဲဆောင်တက်လာတာနှုတ်ကပတ်တော်နဲ့ရက်တီတက်တဲ့ခါမှာမလောက်ဝေးဝေးခံစားနေရတယ်တခါတခါယုံကြည်ခြင်း now faith is to pure ခါမှာကလေးတွေလည်းကြည်စမ်းကလေးတွေလို့ကျွန်တော်ရှိတဲ့ရမယ်ချိန်နဲ့များချိန်နဲ့ကလေးတွေလည်းကြည်ရဲတတဲ့ဘယ်လိုဖျားကြောင့်သွားမယ်မင်း ลาเวตะนิงเลยพยาจ้องแค่มาช่อไปเนี่ยป้องๆนี่เลยเฉยพยาจ้องเปลี่ยนนิ่งอ่ะไอศกรีมหวยเปิ้มเลยเย้ประปาไอศกรีมหวยเปิ้มอ่ะยัดโหลดจิซันชัดชินฮิอะพลายเดอะพรอมิสอินฮิสไลฟ์คดีโดชัดชินเมตุคายูทาวตูติ๊กเปียวเลยเน่ไรขะเหมี่ยวโนซะเมปะปามะเม้เนเนาะงาตะนิงเนเนจานะไอศกรีมหวยเปิ้มเนาะเปิ้มมะเม้เนเนาะจิซันอะเม้ดันโนซอเลยจโนเต็ดตามะเลคดีโดชิเดเนาะดีกะนิงเนี่ยละไอ้คดีโดจ้องเนี่ยปะเต็ดปิ๊ดขะ
နိုင်မလဲဟုတ်တယ်မဟုတ်လားအေးဒီအကြောင်းဒီလိုရကျွန်တော်ခုပြတော့ကြောင့်မကတိတော့ promise တယ်အများကြီးရှိတယ်ကျန်းစာကျွန်တော်ပါဘာရတယ်ကျွန်တော်ဒီလိုပြောတယ်ဟုတ်တယ်ဒါပြင်မဲ့ဒါပြင်မဲ့အင်္ဂလိပ်မှာဆိုရင် the promise is right but you know let us come onStay over from butt side, you stay. You have to stay from the head side until we're not feeling good. La chao mo chano da pi me mo pe ne kadi do ni lo chi da. Belo lo chama po ma chano po ma chano in thong ma. Belo ama khan chane yau bo yau belo so pyo dai de le. Di ni ya la. La chao ke ma chana chano no ko pa do along chi ya khan. Ta shi di ni do ke along chano subject ti pyan to me. Shin Johan khan sen ga. Johan sen ga. Di ni lo sen zo hang. Sen Johan khan sen ga wo chi ya.
နေ့ကကျွန်တော်ပြောသလိုတစ်ပင်ကျွန်တော်ကြည့်တဲ့ခါမှာဟိုဘိုင်းလောက်ပဲကျွန်တော်ကြည့်တတ်ကြတယ်ဒါပေမဲ့အောက်ကအမြင့်တင်မိတယ်လို့ကျွန်တော်ပြေးပေးတယ်မဟုတ်လားအေးဟုတ်ဘူးတော့ကဲယောဟန်ခါလီဆန်ကငယ်တိတ်ကနေရှစ်တီအလုပ်ကြည့်ရအောင်ဒီနေ့တော့ဒါနဲ့ကျွန်တော်ပူတာယူပဲကျွန်တော်များရှိသေးပေမဲ့ဒါလေးတော့ဆက်ကြည့်တော့ကဲယောဟန်ခါလီဆန်ကငယ်တိတ်ကနေရှစ်အလုပ်ကြည့်မယ်ရောဟန်အာအာအာကျေးဇူးတင်ပါတယ်ဆောင်းပေးလို့အိုးဓမ္မဟောင်းမဆန်နေတော့ဓမ္မတက်ရောဟန်ဓမ္မဟောင်းမဆန်ဆိုတော့အားလုံးအတူတူကဖတ်ရအောင်နော်အားလုံးတွေ့ပြီလားတွေ့အိမ်မယ်ပြောပါအာမင်အားလုံးဖတ်မယ်ဒီနေ့တော့ဟာဒီမာရောစပြည့်ဝေပင်ချီဟာမင်းရောဒီလေဝိဆောင်ဖြစ်တော်မူပြီးငါ၌အတိမတိတော်အဖြစ်ရှိသမျှတို့ကိုဟောပြတော်မူပြီးအတိတိတော်အဖြစ်ရှိသမျှတို့ကိုသာ၍ဒီစီစီချာတော်တော်နေရှင်နေတော်မူပြီးသေးလို့ဒီမှာဟောပြောသောစကားအဖြစ်ယခုပင်ရှင်းလင်းလက်ရှိကြ၏ငါ၌တည်နေကြလောငါဒီလည်းတင်လုံး၌တည်နေမည်စပတိကဲ့သည်အပင်၌မတည်လျင်ကိုယ်အလိုအမြောက်အတိမတည်နိုင်တဲ့သို့သေလို့ဒီငါ၌မတည်လျင်အတိမတည်နိုင်ကြငါဒီစပတိတွင်ပင်ဖြစ်၏သေလို့ဒီအခက်များဖြစ်ကြ၏အချင်းတူဒီငါ၌ကြည်၍ငါဒီလည်းသူ၌ကြည်၏ထိုလိုဒီငါစွာသောအတိကိုတည်တတ်၏ငါနှင့်ကွာလျှင်သင်တို့ဒီအဘယ်အမှုကိုမျှမတတ်နိုင်ချငါ၌မတည်သောသူဒီသွေးချောက်သောအခက်ကဲ့သို့သင်တို့စိတ်လိုက်ခြင်းကိုခံရ၏ထိုတို့သောအခက်များကိုလူတို့ဒီစုသိမ့်၍မိခြင်းတို့ချလိုက်ကြသဖြင့်မီလောင်ချင်းတို့ရောက်ကြ၏တင်တို့ဒီငါ၌ကြည်၍ငါစကားဒီတင်တို့၌ကြည်လျင်တင်တို့ဒီသောင်းချင်းသမျှကိုသောင်း၍ရကြလိမ့်မည်တင်တို့ဒီများစွာသောအသီးကိုပြီးသောအခြင်းငါခမည်းတော်ဒီဘုန်းရှင်ရှားတော်မူ၍တင်တို့ဒီလည်းငါ၏တပည့်မှကြားကြလိမ့်မည်အာမင်ဒီမှာချစ်စံJohn chapter 15ကျွန်တော်လေ့လာတဲ့အခါမှာတချို့တတော်များများမျိုးမျိုးကျန်လေးပဲဖွင့်ပြတယ်။ဒီမှာတစ်မျိုးအနေနဲ့ကျွန်တော်ဖွင့်ပြမယ်ဒီနေ့။ဘုရားသခင်ကဘာပြောလဲ?ငါဒီမန်တော်စနစ်တို့ပြည့်ဖြစ်တယ်။ဒါခမီးတော်ဥည်ဆောင်တယ်မဟုတ်လား။ငါ၌တည်သောအခိုင်ခင်အားလုံးတို့ဟာဒီစံ။ဒါကြောင့်မို့ကျွန်တော်တက်တာမှာဘုရားသခင်ကသူ့ဘာပြော?သူကပင်စီ။သူကပင်ကျွန်တော်တို့တွေကဗာတယ်လေအခိုင်ခဲ့ဒီဟာလေးကိုစဉ်းစားတော့မှတခုနာရစရာရှိတယ်ဖယားခင်နာပင်စီဒီတစ်ပင်တပင်ရဲ့ကဲပန်တီပင်တပင်မဲ့အကျိုးအမျက်နဲ့ပန်တီပင်ဘုံတော်သူ့တိတ်ခါတဲ့အားလုံးကအပင်မှမဟုတ်ပဲဘယ်မှာသွားထင်ချတာလဲအတိအပင်တယ်လေအခိုင်ခဲ့တာလေကချုံလို့ဖယားကင်ကောင်းမြတ်ခြင်းအရာရအလုံးဝဖယားကင်ကဘတူရေပွားတယ်သူ့ဘုံတော်ထင်ရှားခြင်းလေဆိုအခိုင်အခက်ဖြစ်တယ်ခမားနဲ့ကျွန်တော်အပြင်သူ့ဘုံထင်ရှားစေခြင်းလေအာမင်ကချုံမြေရတ်မတဟုတ်တာပေါ့ဖယားကင်ကဒါပြောကျွန်တော်အဲ့လိုမလုပ်နဲ့ကျွန်တော်ဖယားကင်မှာရှက်တွေ့ပြီဆိုတော့အခြေစမ်းဟာလေလုယာဖယားတည်းသူ့မှာရှိတဲ့အနန္တအရာပါတဲ့အားလုံးပါကျွန်တော်ထဲမှာပါလားအမေကလည်းရှုပ်တမအရုံအပင်မှာပါတယ်ကတော့အပင်လာလာတမအရုံအကိုင်းခက်တာလေအကိုင်းခက်တာတီးလာတဲ့အတီးလူရလာပြီးတော့လာကင်တဲ့ခါမှာဟာဒီတီးချိုလိုက်တာစီစမ်းဟာအပင်ကြီးချိုလိုက်တာဘာကမပြောသေးဘူးအတီးကောင်းလိုက်တာဆိုတဲ့ခါကျတော့အတီးကောင်းမှာအပင်ပါချီးမွမ်းခံရတာ
Amen. Amen. Da chong chano ro a phit phaya thin na tu bong lo tet che cha shin na phaya phit de. Amen. Da chong khmyar ro chano ba ma so lo kai de kha ma ro khmyar tu ya company ma be lo lo ba be lo lo. Khmyar ro boss shi ma ne aya shi ta the shi ma ne shi da ne ma shi da ne ma tu. Ma lo phe ne shi shi ma shi shi phaya thin au ma nga lo ko chong ga lo ba. Amen. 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 Tu myar de lo phit pwe so khmyar ko phit pwe tu tet cha. ดูโยละเลยมั้ยดีปกโกเตียวงาหลุต้องเอาแท้ตองอาโคอะไรเลยสุราจาเลยอาเมนอาเมนอสากะซามาสนจรเมกามาเลยอทุตะปิอินเดียนามาสนอัลลอฮ์เวอร์เฮาส์มาลุกจารอโมซาสนอมเนตูติบิยาจรบอมาปิซาเรติกอาตาเนมะลาตองยาเรคุเนตรุอตุนเลนเนโฮเพชชิชาเลยดิเพชชิชาเลยเอมิโนตะนีโฮตุอลุกซอตุปิราอาตรุนานายลอกเนปิยาโกลุงไทโกบอกว่าเอ็งนี่จา แต่เทียบกันฮะมันบ่ลงอีกล่ะเลยลูกเสียมชิโลกูหมอบ่มีตัวอั่วตึงอ่ะตะนีกูลงบ่ไปล่ะปี้ซั่วไปล่ะโอเคตรงไหนเนี่ยปี้ซั่วอยู่ดิลูกบ่ลงแห่มันต้องปี้ซั่วสักคงเปลี่ยนไข่มันต้องตรงไหนสาไปอย่างพี่ๆมันลงแล้วชิดตอนนี้บ่ลงตัดกูเลยลงสักคงไข่กูเนี่ยฮะชิดนี่สูจะลงจะปี้ๆซื้อไทยกันอ่ะตรุตะนีกูละค่าอย่างมั้ยเทน่ะบ่ลงตัดกู พี่ๆติดพี่ๆอ่ะกูจะลุกตะโลลุกตะเทียบเนี่ยดุขะอยากไปตะบะจรุตติดจ๋าหมอเนาะพะยาจรุลุกไก่หมูอ้าลงอ่ะพะยาบ้องโดถิ่นชะบุงาดิเป็นสิผิดเดเต็นโนอ่ะอไกอะแฮแล้วจ้องจะชุตะจ่มแม่ๆชีซันจรุอตวยขอจรุอตวยขอเนาะอะญาดิเปียงบ่โหลเดเนี่ยจะเสร็จตัวมั้ย บ่จ้องสุจรุตุ้ยขอจรุงเงินเงินรู้ว่าเตียฮ้อแค่ดาดิจรุเปลี่ยนจ้าแม่สุนเนาะดิเสียหงจรุมีกูแท้มาจรุชิ้นจองแท้มาสุจรุวิ่งผ่าเขนนี้สรตัวจองเลยจรุแท้จริงบ่จ้องสุตุเปียงเลอ่ะเปียงเลพี่รอเมสซิตี้คุยดิบาปีลาจองชิ้นเนี่ยครับตัวยกผ่าละวะกะจี้ซุบ่มาปีกูใจหมดชุดตัวขอร้องล่ะแห่ เนี่ยบาลุกโลชินะเลยบาลาวะกะจีซุงเมงมาอย่าชินะปู่เมจ้างตรงมาตั้วชินละดาฉิเล็กมาละก่อตองมาละอ้าเปมาปัดสันเมียซุงเนี่ยอารมณ์ทุบแกเสียงว่าตุจีบ่อ้าวุฒตาบ่เลยจนบ่มามาบลุกชินอ้าเมบาลุกมาเลยพยายามหมู่รอช่องเมอุบะลุกไปมาเลยบ่ทีมาเนี่ยกว่างาธรรมะเลยอยู่ฟ้าดิคลีเลียดิเลยเมบลุกช่วยมาเลยเมอจูเว เอ้ยมาอยู่แบบเปียกๆพี่ชามชิงบุญมาพยายามหมดแล้วดิกระนี้บลูผิดตัวละทีอะยาที่นะเสียงมันจี้จะชี้เมื่อกว่าอยู่ไม่รู้โกรธเลยปกติตัวต่อไปเอาเนี่ยไล่ไปแล้วผิดตัวเล็กขาตัวได้ทีผิดละเอ็งยกละเราจรเอาไปเปียกละป๊าละบ้าเลยประเทศน่ะกระตวนนี่พยายามหมดแล้วส่งเราเนี่ยจรเอาเพลแล้วบ่เปียกให้ละตานี่พยายามหมดแล้วส่งมาเราไม่ติดมีแต่ว่าไม่ชี้อะไรเลยไม่ชี้ อายุน้อยลุงจีเนี่ยจะโตมีไม่โตทีนะบลูโตเนี่ยพยายามหมดแล้วส่งเสียอย่างนี้เสียด้วยขอจีไม่ไหวจรจะเช่นโซราเนี่ยจังสาลีลาเนี่ยโฮเปียวลาเนี่ยมากกว่าเยซูคริสต์เราไม่พอเราต้องมาเล่าเสียอะไรนวดทิ้งกูมาไม่เกล้าเขาเดี๋ยวมาแล้วจะทำอะไรเปลี่ยนอะไรกันสิครับเช่นเสียจีเราโน้ตสักเพื่อนเปลี่ยนเราไม่ได้หรอกเยซูคริสต์เราโน้ตประกาศแท้มาไม่ได้ ที่เราบอกเสียเดี๋ยวอามาสุเปลี่ยนเสียจีโน่มวยเด็ดเทมอาชันตาต้องคลีนเด็ดเทมอาชันตาส่งเยซูโน่ช่วยโซราบามาปฏิรูปอาคาต้องช่วยนั่นตาข้าวส่งเนี่ยลาชาร์เรย์อยู่ในจอมมหาจันโนติเดฟลามฮาคาเพกะกระเชนปีเนเพกะของซิโกทาร์ในจอมโฮบุกับบาโปมาชีอาปิญญาชีอาคาส่งเนี่ยเยซูลาชาร์เอเมน พี่เราเยซูโอ้มวยลงมามนาลูราเลยชิซันทำเลยฉันเอารูปยัวตาเรียบหัวบุก็ยินจีอามนาลูราเฮรุปยินนะฮุดะมาชิซันเอ้อตุรุพันปงพันนี่มากกว่าเนี่ยพี่น้องไปมาจุคริสต์มาสต์ชินเนี่ยมาชีเดนมาละก็เก็บบ่ชิไม่มีคุยมาตุนชีเนี่ยมาเลยแต่ชีฉันเอาสุดตัดจัดเลยมาละ อาคูรพยาเซงกองชะเสียตองเนี่ยมาชื่ออมันซวยดิตะชินซัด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 ดิตะ
Eri mio ma sono no trick san ni kuri maro to le khana tai ni chi nga ja ro gao cha mo ni ya taw mo pei bu lo tu pyo le saka khrit do sin ye lo lo so bro tu che ja ara ba ra pya cha ti cha mari la lo ma le chono shin a san francisco ma ari ta chi ni so ba le chono mi to le gao ke bo shin mo yin ba so le chono pe yin ji cha sia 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 chono ti de e so pya ba party lo gao ke bo shin ba ye pa lin ji go son yue a pa lin ji lo so ba wa pa lin ne ba sa re ကျွန်တော်လည်းပလင်းဆွဲရအောင်ဘယ်လိုလဲ။ကြည်နေကချစ်တဲ့ကရင်နဲ့ကချစ်တဲ့ချင်းနဲ့ပေါင်းလို့ခါရအောင်။ချမ်းသာဆုံးကောင်းဆုံးဒါကြောင့်ကျွန်တော်အတွေးခေါ်တဲ့မှာကြီးစမ်း။ခမရဒီကနေပါအတွေးခေါ်တယ်လေ။ဒါကြောင့်ယောမခန်းစနစ်တဲ့မှာကြီးစမ်း။ Renew of your mind. အရှင်းမပြတ်ဒီလိုစိတ်ဝင်ရင်ကိုတစ်ပြုတ်ပြင်ကြတော့ဘာမှစကားမှစိတ်ဝင်ရင်လို့ပြောတယ်။ English sir, mine, doing coaching in here. But I don't want to talk to you about the no. Where you set your mind, your feet follow it. Come here, we call the machine, let's show you. Come here, check it out. What do you want? Come here, remember, Tom, I didn't chance at the Nancy, the Grace Power in my Tom, Tom, I feel like a chair of Palaila in my chair of the lady Talum. She's at the gate, come here, sick, who beyond the office, to English, you see the Malachina. Oh, come here, don't Johnny Lam, so Balumala. Oh, sorry, I changed my mind. Now, we call Pion Gordon, if you like that, to call him a Toro. That's only the Kataka Satan Jibe Boguno, General do Capira, General at Wick Hot, General do Capira. Hello, amen. That's only a Twick Homer. Look at Dom Yam, yay, that dog to the General Pit. That's true, Lurizan, that's only a Mira Pupia, Mama Pinu Lidile, Khalid, and Shima, the Khalid Yellow Yale, and a Pazi Lumanine. Tata ye ye ne puha ko lili sasa ne atu ta bin dija maro chono mukyo ta chani ato do se chizu puro khamiyalo khali no tai dale puha ko khane to tai ja tenu biom biom me dale tenu lila pu ye chi de ko chin chin ja maro king sa ma shi pi me bale puha ko lili sa ta bu yo chari le no ta kha ta kha chi da chono ma ti lai lo yin no ga chono kha kye de ha de chono bian tin pe chen da ha chono phaya chao ma chu su pwe lo da kong long chono pyo khe de ma la Kalilia Moor or Kayima, no let the hour and not tongue, you know, no day later. Ailing, you know, me much of Suda or Dongla. Palo, but then be done. Do come here by my old child, Taro, to never my people be done in my two. Makanchi Buddha. So no, if you're a mother, pity, Malena, the young that you found those hello singing bees. To know a twin of Bama, Moe, and Jim Huli Lira, no return of Homa. ဘာလို့ ဟုတ်ပါလဲ ဒါကြောင့်မလို့ဆိုမြေရန်ပြုတ်ပြတာဖယားခင်ကကျွန်တော်လူချင်းခွင့်ပေးတာအမှန်တရားနဲ့လူချင်းမပေးဘူးတမန်တရားနဲ့ပေးတာအာမင်ခင်ဗျားတို့ကျွန်တော်တို့တိက္ဆာမရှိပါနဲ့ခလေးစာလို့လို့တိုက်တိက္ဆာမရှိဘူးဒါမဲ့သူများနိုင်ငံကျွန်တော်ရောက်လာတဲ့ခါသူလက်မခံတော့ဘူးတော်သေးတာဘယ်လိုဆိုကျွန်တော်ချင်းနေမပါတော့လို့ဝေါ်လ်မတ်မှာအမေမကျတူယူဇေဝိုင်းနဲ့ခလေးနှုတ်တိုက်တော့ဟာဒါပုံလိုက်တော့တရင်း
အရှင်မြေတရောမှာမပါသေးဘူး။ဒါကြောင့်ဒီမှာလည်းကျွန်တော်ကိုယ်ကျောင်းတန်ဖို့ထားတယ်အာမင်။အာမင်။ဘုရားခေါ်ပါစေ။အသင်းတော်မှာလည်းဒါကြောင့်ဒီအတွေးခေါ်တာကျွန်တော်ဒုက္ခပေးတာ။ကျွန်တော်ဖလားမှာကျွန်တော်ကြည့်မယ်ဆိုတော့ဒေါက်တာခွေဆရာကတိတ်တော်လို့ရှိဒါမဲ့သူတရုတ်ကျွန်တော်မျိုးတိတ်မကင်းဘူး။ရောမယ်ဆိုတော့သူကစကားချောချောမမမပြောတော့ဆရာကလည်း wrong hey.ဒီကဒီကသူလေးတယောက်သူတွေ့တာအချိန်လုံးဝမကောင်းတာနဲ့သူအဖေမေးတဲ့ဆွေမျိုးတွေပေါ့မင်းတို့ရောခေါ်သွားတော့နှစ်ပတ်မခါဘူးတည်လိမ့်မယ်ထဲမှာကင်ဆာရန်ဖြစ်နေပြီဆွေမျိုးတာချင်းနဲ့နှုတ်ဆက်ချင်းနဲ့ဆွေတည်သွားမှာပြောတယ်ဒါနဲ့သူတို့ခင်ဗျားလေးမထုတ်ခင်ဘူးဘာကြောင့်လဲဆိုတော့ဒီခလေးမကြီးဆေးရုံမှာနေကြည့်ရတော့ဒီလိုနဲ့ချိန်ပြီးတော့ဒါနဲ့နှစ်ပတ်ကြာတော့သူတို့ကရောင်းပြန်နေလားတဲ့ခါမှာပါတွေ့တယ်ဆိုတော့အဲ့ခလီမလေးဆေးုံလေးလေးသားဒေါက်တာကိုတူတူခမလေးဆေးတယ်နားလေတော့ပြောပါတယ်ဘလောင်းလို့အာလက်ကုံးလေးလုံးမရှိအခြေရင်ကတိမီဆိုလ်ဇဘရန်ကမှုဘယ်တော့ပြန်တည်ဘူးလားငါတည်မယ်လို့ပြောတာမင်းမင်းပြန်ရောမရောက်ခင်မှာတည်မယ်နော်အဲ့ဒါလေခလီမလေးကြားလိုက်တာလေ
ငါဆရာဘုရားလည်းငါလက်ပြောက်တော့ပြီဆိုသူတိတာကိုကြည့်စားသူရဲ့မျိုးလေးချက်ခုံသွားတော့တရက်တော်ခါလို့ရောတော်ပြောက်ဆေးဥပတ်ပြီးသွားတာဘာလဲဆိုတော့ဒီထဲနဲ့တွေးခေါ်ခိုင်နေတွေးဘာလာဘလုံးခမရလက်မလွတ်နိုင်တဲ့ကာလဘလုံးတော့ရှန်တနာလည်းလုံးလို့မရဘူးလို့အာမင်အမေရမတားကျွန်တော်တို့ဖယားတကယ်ပိတ်ထားတဲ့တကောဘလောက်ကြီးမှသလဲဘာမစုဖြစ်စီဖြစ်စီဖြစ်စီလို့လို့ပြမယ်ကျွန်တော်ပြောရမလားလူကြတော့ဖြစ်စီလို့မပြောတော့ဘူးသူစဉ်းစားလာတယ်ဒါကြောင့်ခမရမဖြစ်လူမဖြစ်ခင်ကလေးဖယားတကယ်စဉ်းစားမှုမှာကျွန်တော်ပါပြီးပြီအာမင်အာမင်လာကြပြောရခမီးတို့တအားတန်ရှင်းတော်ဝင်းတို့တဘောတူရချက်နဲ့ကျွန်တော်လူဖြစ်တယ်ပြီးတော့ပိတ်ပါလာသေးတယ်အကောင်ဆုံးကအကောင်ဆုံးလို့မဲ့သူစဉ်းစားတဲ့ခါမှာသူတစ်ကောင်းတော့မသိတော့သူတဒါတော်နဲ့ကျွန်တော်ဖန်ဆင်းထားတာအာမင်ပြီးတော့ဖိမချက်သူဖန်ဆင်းမဲ့တမန်အားလုံးသူပြန်ချိတော့ကောင်းမြတ်တော်မူ၏လို့သူပြောတာဒါကြောင့်ခမရခမရလက်ရှိတဲ့မှာကြာအမြဲတမ်းစကားပြောအပ်ပြီးဘုရားကခြေခြေနဲ့နဲ့ကျွန်တော်ကိုကြမောက်ဖန်ဆင်းထားတာအာမင်ပြီးတော့ဖိမထားတယ်လေသူရဲ့ဝိညာဉ်ဟာလေလုယကျွန်တော်ချေမှတ်ထားတာအာမင်ကျွန်တော်တဲ့တကောပါတော့သူတို့ဘေးရမမဖယားတကယ်တူဝင်မဟုတ်တူဘူးတရိစ္ဆာန်မှလည်းမတူဘူးကျွန်တော်တို့ပဲဘာမစူချိတဲ့တရိစ္ဆာန်နဲ့လောက်ကြတာတရိစ္ဆာန်နဲ့အလုံးနာမင်းမဲ့ရမတူလေအဒမ်ဖယားမပေးတော့ဘူးချိစံအထူးတည်ခြင်းပေးလိုက်တယ်ဖယားလုံးတဲလာအဒမ်မင်းဘလို့ခေါ်မလဲသူချက်ဝဲအော်စိတ်လို့ခေါ်လိုက်အော်စိတ်လာပေးမမူအာနွားအာမမကုန်ပြေးသွားတာတခါကျွန်တော်ကိုကျွန်တော်အကုန်နားမလည်ဘူးချက်ချင်းနဲ့ပြောက်ကြတယ်ဘမပီတူပြတဲ့90လောက်ရောက်လာပြီဆိုငါအိုးပြီအင်္ဂလိပ်တွေတော့85နှစ်ကြာမှသူတို့ပြောတယ် I am getting old ငါအိုးလာပြီအိုးပြီလို့မပြောမခါဘူးကို60လောက်ရောက်လာပြီဆိုဘုဒ္ဓလိုနဲ့အမလေးခလေးတယောက်လို့မွေးလဲဆိုတော့အမလေးပွားကြီးလို့တွေ့မှာတော့ဒီမှာဘာကြောင့်လဲဖယားမုံတို့တင်ရှာဖို့ကျွန်တော်တွေဖြစ်တယ်အာမင်ကျွန်မရေလက်ကြီးဥဆိုင်ပါကိုကိုလေးစားပါတတ်တည့်ရနေစားပါဟာလေလုယာအာမင်ဘာကြောင့်လို့ခင်ပါခင်နူဘောရတယ်မြေလုံးမမွှေးနေတာတော့တယ်တတ်တည့်ရနေလာလာပါပလုချာဒါဘူထားကြဘာမစုံမကူကိုရင်ကျေတချူလူရပါပြောလေလူများတွေကမလေးစားဘူးကိုကကိုမလေးစားတတ်ရင်ဘယ်သူလေးစားမလဲလက်ချုပ်ကပြောတယ် whatever whatever you respect ဘာမစုံခမလေးစားတဲ့ဟာမှတပြက်တန်ဖို့ထားတာမှန်တယ်မြတ် whatever you value is going to come close to you whatever you don't value is going to move away from you ဘာမစုံခမတန်ဖို့ထားတဲ့အရာတွေအားလုံးခမနိနာမှာချင်းခတ်စေခြင်းတယ်ဟုတ်တယ်ဗလားတန်ဖို့မထားတဲ့ဆိုခမရနဲ့ဝေဝေးထားခြင်းကျေစံတန်ဖို့မရှိတဲ့အမိုက်ပုံကိုဘယ်သူမိခံတက်တာထဲမှာထားတယ်လို့ရှိတယ်မရှိဘူးလမ်းပြီးမှပဲလွန့်ပြစ်တယ်အမလေးစိန်လို့ရှိရင်ဆိုဘယ်တော့တတိလေးတွေဖြစ်ဖြစ်ကျွန်တော်ဟာလာလာပါပါလေးဟိုမှာဟိုမှာလူတွေမြင်တော့ဘောလီချေတီကိုစိန်နဲ့လုပ်တယ်လို့ရှိလို့လားဘောလီချေတီဒိုင်မန်တွေမလုပ်ဘူးဒိုင်မန်တွေမှာဆိုလူများမြင်တော့ထားတာအမလေးအဖေါ်အပြူမလေးတယောက်လေးသူ့မှာဒိုင်မန်ရင်းလေးရှိတော့ဘုံကြီးကြောင်းကိုတွားတာဘုံကြီးလည်းသူပြချင်တော့ตัวละดูได้มั้ยเล็กอศีพราดีนี่บาลีเล่นศีพราดีนี่บาลีเบยอ่ะมะแลพุ่งแกแลสุยตั้วชื่อเลยสรอกศีพราดีนี่บาลีพุ่งแกแลบุกตะฮูลุไม่เปาะติกามะเอบุกตะฮีเสียตะบุชีราชินเชพยาจาศีพราเซเฮลุเล่นบุกตะฮีကျွန်တော်ဆိုရတဲ့တန်ဖို့ထားတဲ့တန်ဖို့ရှိတဲ့များလုံးတန်ဖို့ရှိတဲ့များလုံးရွှေငွေကြီးပဲပုံလုံး22ခမရတန်ဖို့ထားတဲ့ခမရအလုတ်ကိုလည်းတန်ဖို့ချီချီနဲ့လုပ်လို့ဆိုအလုတ်ကိုပြုတ်ဖို့မလွယ်ဘူးတကယ်ကြီးလည်းတန်ဖို့ထားအမြဲတမ်းပေါင်းသဆန်လို့လွယ်တယ်အတင်းတို့လည်းတန်ဖို့ကျွန်တော်ထားအောင်ပဲဖယားလည်း22ပဲဇနီးမောင်လည်းအချင်းချင်းတန်ဖို့ထားတဲ့ရမယ်အာမင်အာမင်ဟာငါယောက်ျားကမဟုတ်ဘူးဇနီးတေမပါမလေးကျွန်တော်ယောက်ျားလည်းငါယောက်ျားကဆိုပေမဲ့အိမ်ရှိမှအိတ်တယ်လူတွေများရှိလိမ့်မယ်နော်ဘာလို့ကျွန်တော်ပြောမလဲဘာတော့ဘူးစီကွာကျင်းနေတဲ့အိမ်ပါဘောတားလေဒါကြောင့်တော့ကျွန်တော်ဒီအတွေးခေါ်မှာအများကြီးပြုတ်ပြရအောင်အာမင်အာမင်တင်ရအောင်
ခင်တာကကျွန်တော်တို့တခြားလူတွေကျွန်တော်တို့ထားလိုက်ပါအောင်အထူးသဖြင့်ချင်းနေရတော့ဗာပြောလို့ဆိုတော့နံတကြီးနဲ့စစ်ချောမင်းမပါမလို့လေချူတာအတွေးခေါ်တဲ့တိတ်မြရတယ်နော်ဒီမှာချာချာပူနေတဲ့လူတင်ပေးတဲ့ခါမှာတင်ရနယူးဇီလန်မှာပူချာတဲ့လူကသူနည်းနည်းပါပါတီလာမယ်ခါရှင်းပြတဲ့ခါဒါချေစုတော်မမေ့ကြနဲ့ကျွန်တော်ပြန်လေးလာတဲ့ခါမှာခြေစုတော်ခြေစုတင်နေဆိုတဲ့စကားမှာဖလမ်းချင်းမလည်းမရှိဘူးနော်ကလုံးဝိပါဝန်တာတိရင်ချင်းလည်းကလုံးဒမမကိုကိုမမဘာပဲဖြစ်ဖြစ်ဒါလေခြေစုတော်မဟုတ်ဘူးလူဆိုင်ပြန်ချောကလောမလို့တူတိဝမ်းမြောက်လူဆိုင်လည်းမရှိဘူးဟာခါကလောမတူမရှိဘူးခရင်စဲတပ်လူရာလည်းမဟုတ်ပြန်ဘူးပေါပေါရှာရှာဘေးကနေပမာတဲ့ပူပရောကြီးမဆွာနဲ့ကချီနာရသွားတယ်မသိဘူးကဘာလုံးနဲ့ဆိုချီချူကဘာဆိုင်ချီမတော်ပြီကချီနာရောကချီမပဲချီစုလို့ဆိုရှိသွားတာအဲ့ဒါချက်လို့ဆရာတံပြတ်ပမာစကားတမလို့ချီစုရောလွန်လွာလာချီနေပြောတာအချီစုတရားတည်တော့သူဖြစ်ကြပါဘုရားခင်ချီစုရောကောကောကေတင်ချင်းမလဲတော့ခြေစုတော်ဆိုတာပစ္စည်းဥစ္စာမို့ပုဂ္ဂိုလ်ခြေစုတရားနဲ့တစ္ဆာတရားမို့ကယေရှုပေသည်ဟုတ်တယ်မလားဒါကြောင့်ခြေစုတော်ကောင်းကောင်းတည်ခရိယာတာယူတိုင်တူတက်လာတော့သူဖြစ်တယ်အာမင်ဒါကြောင့်ဒီခြေစုတော်ဖြင့်ကျွန်တော်အတွေးခေါ်ပြင်ရအောင်ဘုရားကပြင်စင်ပြတာများရှိတယ်ခြေစံဒါကြောင့်ကျွန်တော်အတက်တာမှာခြေစံတာယူဘုရားကနတာယူမြောင်းများစွာတည်စေခြင်းနဲ့ဘုရားဒါကြောင့်ယောမအဲယောဟန်ခန်းဆင်ဟာတဲ့မှာကျွန်တော်ကြည့်ရမှာငါဒီပင်စီပြတဲ့မင်းတို့အခါရခဲ့ငါနဲ့ဆက်တွေ့တဲ့လူတွေတာရီတီးဖို့ရတဲ့တွေ့တဲ့အတီးမတီးတဲ့အပြင်နေခုတ်လိုက်မယ်ဒါကြောင့်ကျွန်တော်တာရီတီးဖို့လိုအပ်တဲ့ချိန်မှာကျွန်တော်တို့အတီးမတီးနိုင်တဲ့အတ္တတာအချင်းတရားတွေကျွန်တော်အတ္တတာမှာအများရှိတယ်ဟယ်လိုအာမင်တချို့ကျတော့ဖယားတခင်နဲ့နှုတ်ကပတ်တော်နဲ့အချိန်များများယူနေတဲ့တီးပြီးမှတနေ့ကုန်ခမရထိုင်နေတယ်အဲ့ဒါလည်းဖျက်ရလိမ့်မယ်အလိုအမင်တချို့ကြတော့ချီလာခမရဝိညာဉ်ရတိုက်ပွဲဖြစ်နေဆိုတော့တည်ရတာနဲ့အတင်းပြေးပဲချချင်တယ်အဲ့ဒါလည်းပြန်အလိုအမင်အခုကစင်းသားကြီးဘာလို့ဖြစ်ဆက်လို့တချို့ကြတော့ချီလာနိုင်ငံကြီးပဲခရစ်တော်တော့ခရစ်တော်တဲ့နိုင်ငံကြီးခမရခုနယူးဇီလန်ရောက်နေပြီချင်းတောင်နိုင်ငံကြီးပြောနေလို့ဘာမှအကျိုးမပေးဘူးခမရကိုယ်နဲ့တူတက်အောင်ကြိုးစားပါဒါလည်းပြန်新耶丹နိုင်ငံရဲ့ဘသူမှလက်မခံဘူးကျွန်တော်ကျမ်းစာဖတ်တဲ့ခါလဲရှင်ရဲ့ချင်းတော့ကျွန်တော်ကိုယူမှုနေတယ်မုန်းလဲမုန်းတယ်ကျွန်တော်ထွက်လဲမလို့ချင်းဘူးကျွန်တော်မိသားစုထွက်လဲမလို့ချင်းဘူးအတင်းတော်ထွက်လဲမလို့ချင်းဘူးကျွန်တော်တိတငယ်ချင်းတွေအလုံးထွက်လဲမလို့ချင်းဘူးရှင်ရဲ့ချင်းကဘုရားဆရာမဟုတ်ဘူးတော့အာမင်ဘာချုံလဲကျွန်တော်ယုံပုံယုံဤကောင်းကောင်းလေးမတတ်တဲ့ခါမှာလောက်ခါရောက်ကုန်တာဒီသာကျမ်းစာထဲမှာပြောတယ်ကောရင်သင်ထဲမှာကျေဝချမ်းသာတဲ့ပုဂ္ဂိုလ်ကြီးတန်းကမြတ်တို့ရှင်ရွန်းပါတဲ့လူတွေအားလုံးသူ့ရဲ့စီစဉ်ခံစားဖို့အတွက်ကျွန်တော်ကိုစားယေရှုခရစ်အစားလာထိုးသွားတာသဘောတူဒီတားလီထောင်ကြမယ်တည်တော်ကျုံရတော့မယ်ဒါမဲ့ဆက်ကူပတနာလို့သူ့လှုပ်လိုက်ပါသူ့ကိုစားသူ့အစားထိုးလိုက်တယ်ဆိုကြီးစားသူ့ခံစရာမလိုတော့ဘူးထိုဒီသူမကျွန်တော်ကိုစားခရစ်တော်အစားထိုးသွားပြီအာမင်ကောင်းကင်ဘုံရောက်ဖို့ကြီးပဲမဟုတ်ဘူးနော်လောကမှာလည်းအောင်မြင်ဖို့အာမင်တချို့ကြတော့ဗာပြောလေအေးဘာတော့ခပ်ပန်တိစက်ကလေးကောလာကောင်းကင်ဘုံမှာငါချမ်းသာမယ်ကောင်းကင်ဘုံမှာချမ်းသာဖို့မလိုတော့ဘူးလာတော့မှရွှေနဲ့လုတာဗျာတရပူရတော့ဟိုမှာစုချခြင်းတို့ရှိမယ်နော်အလွဲတော့မထင်ကြနဲ့အရှင်းတားနေတော့အများကြီးရှုံးမယ်ဘုရောမြတ်ကခင်ဗျားတို့ဘယ်လိုပါဝင်တယ်လဲရှုလက်စုကျေစုပေးခြင်းရှိတချို့ကြဟိုခေစာပြုံးကလောကမှာဘယ်လောက်ပဲဖျားပါစေကောင်းကင်ဘုံမှာကျမ်းပါမယ်ကောင်းကင်ဘုံတို့ကျမ်းပါခြင်းမလို့ဖျားတာချင်းမရှိတော့ဘူးဒီလောကမှာကျွန်တော်ကျမ်းပါမှာ ਨੇ ဖျားခြင်းဘုံတို့ထင်ရှားပြီးများများတိပွင့်ဖို့ဖျားလို့တော့ရှိတယ်အာမင်အာမင်ဒါကြောင့်မလို့ကျွန်တော်မတီးနိုင်ရတယ်ကိုကကိုပြန်စင်းစားတယ်ပါလိရှိတယ်ဖြစ်ပါငေးလာကြလားဖြစ်เสียရည်များပြီတော့သာချီလာအတီးဆုံးတချို့လူစွန်းကြလာဈေးတော်ပြီဆိုတော့တည်းကုန်းတော်နေနေခရချုံမနိုင်ဝလထိုင်နေဆိုခဏနိုင်ရှိတယ်
Sutong siwi suno atino rai mo chuti wanta de ma sa song sutong ja de yo kan kong ji pi ba. Atino ina sutong chin tuku lo. Sutong chin pa wo. Chu ja sutong me so ma po la lo. Baya chang ma sa taung ne lo me ko long la to sit the ma thu pa la. So sai po tai kong me so no. Tanai dollar na se. Tanai sutong chin dollar na se. Ala chin po tong sin ne de chin. One-hour prayer, $20. La la, I need 10 hours, la jama. Sutong ni normally, cuma sutong sana lah. Doktor yang kicau pula cuma tik tabu jadi. Kebal ada di Amerika ni barah. Lalu cuma sutong tong pun macam, lalu sutong kante wang wing biru. Cuma tergapai begini. Nuruk di khandia ha, ne song di nai sutong di matraf pun betul je. Ah, lo pernah segapio, so sutong jare, ni mah Amerika ni, European ni, Rusia ni, lawan ni, pun dua tu jauh siapa mesti awak pun dua di tuan ni. Hallelujah. Tapi ni no, sutong yang ni sahaja zaman kong lagi dah semin ni nak dua. Sutong ni so misi misi cina mau pihak ni yuyu ni sekarang tu jauh sama. Kami ada kira cicau window macam tu kira cik mibi ah macam ni in love when you in love, balik bawa macam tu. Hah? Ah tore tore, sekarang susah bawa masuk kami ada yang cicau window ni mana? Ada yang ni kat cicau window macam tu, cina nama ni lugu ni leh kami ada cellphone sendiri kat cina nama. เสร็จเนี่ยไม่ถึงคงขายที่เดียวเดี๋ยวมาละยูรู้ว่าขนาดนี้เราเบ็ดที่ดองเราเป็นปลักเลยปลักเลยเนี่ยเราเซลล์ไอ้นี่นะโอ้เป็ดกุ้งมีน้ำเลยนะที่เป็ดเปียกเปียกมาปลักกับเปียกเสียดองมือชีดองเปียกเสียมือชีดองเลยนะจ้าเนี่ยนี่ทำไมเนี่ยฮัลโหลฮัลโหลมาบ้านเลยป่านนี้มือชีดองมาเลยสกายเลยมาเปียกมาเลยอ้าวมาเปียกไม่ได้บ้านเลยเส้นสั้นนี่ที่ตาดำเลยนี่โอเวอร์กับเส้นสั้น โยสเดียคงลงจีน่าเด็กจะชิวเลยเนี่ยนี่งูงามมาตัวเองทำเองงูมาซานเองไอ้ของตัวเจียวมาโอ้ยคันนี้กูเฟ้มาตั้งชื่อโอ้โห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 
เตียวมาเตียวเราสิอดาเล่เพชจ้ะสิวีลงเนี่ยคาเรนซ์เลยอ้าวมามาเลยสิล่ะดาดิแห่ดิงาโรยมาสุตองสุวีชิเมบาเนสุตองสุวีลงเนี่ยเอ้มูหิงคาล่ะนะมูหิงคามาปาสุตองสุวีลงมาตันมาโดบูคอฟีเนี่ยบ่มาปาเลยมายาโดบูอ้าวโหลเตียวสนอเองเตงาสุตองสุวีขอดอกละเพล่ะชะจ๋าเด้ซาตอกเตจิโซชิมอนเปบาเซียลูกไคไลดอก อเมริกาละเพย์ชาจะมุกอะไรล่ะจะออโตเมติกปุ๊บเอาเทมาโอ้ตัวเลยสุดตรงเลยพ่อพยายามที่ทำเนี่ยยิงทำอะไรช่วยมือกันอะไรละเพย์ยีเน่สุดรอดมุกปะปามาเปลี่ยนตีเหรอละเพย์ยีเน่ละเพย์ยีโก้โก้โลโก้โลโก้เหมือนชิบะละเพย์ยีเน่ละเพย์ยีโก้ เดี๋ยวน้องฉันรู้ว่าเราเข้าไปเจอคู่จอมอยู่แบบปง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 เวล่ะอาจจะเอาเต็มจังเราจะพยายามทิ้งท่าปงท่านี่จนติดวันตาเลยฮะแต่ช่วงนี้ฉันน่ะมาช่วยมึงในลูกพิกโคเชน่ะต้องมาพิกโคเย่ในลูกยาชีเลยได้ไหมพี่โอเล่นเนี่ยแต่ตัวช่วยมึงเชนี่ฉันจีซูโร่ไปแต่ไม่ช่วยมึงพวกวันทุกที่เราไม่รู้เนี่ยนกบันนกหายอยู่พวกพยานเนี่ยฉันตัวโบราณจ้า เอเมนการเรียกชื่อนี่เป็นเพียงอย่างนู้นซาลุนลูกจีจานะมันนี่บลาดตรงนี้อ่ะมันเดียวมันนี่อะไรเจ้าเนาะเอ็งเชนี่ต้องตัวอ่านอ่ะตัวเอ็งเชนี่เช็ดผิวไปเจ้าเนาะส่องเนี่ยจ้าดูนะที่มันนี่ตั้งนานแล้วหมดว่าซาจ้าตัวนู้นอาเช็ดท่าละตรงมันอาตรงมันอยู่ตัวจ้องลิมิ่งเนาะไปเลยล่ะเนี่ยมันจะโดนตีด่าไปเลย
ောက်ချင်းတုံးကြီးကိုတော့ကျွန်တော်တက်တာမှဒီအနောက်ရှင်းနေတာအများကြီးရှိတယ်နော်ဒီစားတချို့လူရှင်ရုပ်ရှင်ကဗမာကားတွေကြည့်ဟိုကြည့်တချင်းနားထောင်းတဲ့အလောကတချင်းကြီးဖြစ်ချက်ဆန်းပါပြီးတချင်းဆက်တဲ့ခါမှလည်းကျွန်တော်လူရှိတချင်းတို့ချင်းတချင်းတို့တော်တော်လေးခရင်နဲ့ဖချင်းတော့ကျွန်တော်ခုတော့မပေါ့အဒီဘယ်မတိလို့ထားလိုက်ပါအောင်တော့အဲ့ဒါလေးတွေသူတချင်းဆိုရင်တိတ်ကောင်းတယ်ဒါမဲ့အလောကတချင်းတွေတိတ်များတယ်အားရပါတဲ့ချင်းနဲ့ဆက်ကြစမ်းပါဘယ်လိုမလဲဒီစားခမက်တိတ်လွန်တဲ့ချိန်မှာလည်းတော့နားထောင်ကြတော့ရောက်သွားတာတခါလေလွန်ဆွေးနေတာခုနကလာခုနပေးတာကျွန်တော်တို့ကျွန်တော်ထဲမှာရှိတယ်လို့ပြပြတို့တက်လာဖို့ပါတို့ကပတ်တော့ကျွေးမွေးပါဒီအတွေးခေါ်ပြောင်းကြစမ်းပါဒီအတွေးခေါ်လို့ဒီမှာအဲ condition ဒီပါဟီတာရဆက်ရှိလာမသိဘူး furnace တယ်အမေကမှာတော့ furnace အေးရစုံတော့အဲ့ဒါပုံတာပူလာတယ်။ပူပြီးဆိုတော့အေးရလာ။ဒါပေမဲ့အင်ကန်တဲမရောက်ခင်မှာဂျာကာလာမတို့ပါရှိတယ်လေဆိုတော့ filter ။တန်းစကားလေး။ဒီဖက်ကနေလီလာတော့များလို့ညပတ်တယ်လေဆိုနေမှာကုန်စစ်တော့ဒီမှာနေကောင်းလေးထွက်လာ။ Tony to be ဒီကျွန်တော်အတွေးခွာ filter တတော်များများတော့။ဒီအတွေးခွာမှာတော့ဘယ်တော့ပါတော့လဲများများရိုက်တွင်တော့ဆိုဒီဖက်ဒီဖက်ကဘာလို့ဝင်ဝင်ဒီကောင်းတယ်ထွက်လာအမိုက်ဝင်တာများလို့လားချင်တော့ချစ်တော်ကိုဒီမှာလည်းမတက်ချင်ဘူးဆိုရင်အမိုက်ဝင်အမိုက်ထွက်တယ်ဖြစ်တတ်တယ်အကြောင်းရင်းရပါတော့ကာဗီချင်ကာဗီချောင်းတယ်အမိုက်ဝင်အမိုက်ထွက်တယ်ဒါကြောင့်ဒီထဲမှာတွေးခေါ်မှန်းပြီးဝိညာဉ်တော်တော့ကပတ်တော်နဲ့ပြေးသွားလာတယ်ဒီထဲမှာဆိုဒီမှာကြာလာတော့ကပတ်တော်နဲ့ပြေးလာတယ်ဆိုကြည့်ဘယ်လိုချိန်လေးပဲဖြစ်နေလူတွေပါပြောပြောပါမှစိတ်ထဲမှာဒုက္ခလက္ခဏာတွေမတွေ့တော့ဘူးကလေးနာမည်ဒီခိုင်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 ယူကဲတဲ့ဝင်နေလာပြီးတော့တဲလို့ဆယ်နေလာတော့ဆယ်နေသူတပတ်လောက်ပြန်လာတော့ဟိုခိုင်တတိယနေ့ကတော့ခဲ့တဲ့ပကမတွေ့ဘူးရောက်နေတာရေသူပြောတယ်သူ့မှာနှုတ်လက်ခဏရှိတယ်ဆိုရင်ခြေတဒီထဲမှာတွေးမမောင်ဆိုငါတပတ်ပဲပြတ်တာဟောဆက်ခုဆက်ခုတော့တလားတော့မလာတာအဲတိုင်းကလေးသူတော့ပြတ်တော့ဒီဒီဒါချုပ်ကြီးတိုက်ခွေးခွေးပြင်တော့ဘုကပတ်တော်နဲ့များများပြင်ရအောင်ဒီတွေးခေါ်မှာလည်းအဒီမတ်စတုချာကလူရတာမခံနိုင်လို့ကျေဒီမှာကြာလာကိုယ့်ကိုတတ်တယ်လားလို့မဖြစ်ပါဘူး။ဒါကြောင့်စာနာနဲ့ပတ်တမလို့သူတိုက်တဲ့ခါမှာခမည်းအတွေးခေါ်အများရန်သူတိုက်တာပါတာ။အာမင်။အာမင်။ဒါကြောင့်ချင်းချင်းနဲ့ချီစံဒီကတော့ထွက်တဲ့ဟာဒီမှာဒါကြောင့်တခါတခါစိတ်နှလုံးထဲမှာရှိတော့ရလောက်ပါမှုစုတက်နေတာ။ဒါမှကြောင့်ချီစံတော့ကပတ်တော်မရှိတဲ့ခါပါလာတယ်လေ။မဟုတ်ဘူးခါလေကြီးထွက်လာတယ်။ဘူးခေါကျွန်တော်ဘူးလို့ဆောင်တယ်အများကြီးလိုအပ်တယ်ဘူးလို့ဆောင်တာတန်ချေချေနဲ့ခတ်တီတီနဲ့တချင်းဆူနေတဲ့ဟာပေါ်ပြောနေတဲ့ဆူတောင်းနေတဲ့ဝိညာဉ်တော်နဲ့တိတ်ပြည့်တယ်မထင်နဲ့တကယ်တော့ဝိညာဉ်တော်နဲ့ပြည့်လာတယ်လို့ဘုရားခင်နဲ့အမြဲတမ်းတွေ့တဲ့သူယူယူလေးပဲတို့နေတော့ဘယ်လိုကနေပြဘုံတို့ချားလဲဟာချစ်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 တိတ်နေချင်တဲ့လူဘာမှစကားမရှိတယ်မပြည့်တဲ့ဘဝပေါင်းပြီးခတ်တယ်ဒီကပြည့်လာလို့စဉ်တာလျာเดี๋ยวนี้มาเปล่ากระชินดูอะเมจเราจี้ประตูจี้ว่าครับเดี๋ยวนิวเซลหลุมยกหมดป่ะโหตัวเปียวว่าอ้าไม่เงินเนี่ยจี้มาตัวตัวตีได้ประตูเลยสรอ่ะอ้าไม่รู้ป่าวทีเนี่ยเรดอินเดียนอ้าไม่รู้จะมากระชินมาเสียไอ้เนี่ยตัวตัวกองๆตีได้ประตูบางอย่างฉีหยอกฉีน่ะป่ะประตูตัวตัวตีได้อืมแล้วจนเราอัตตาเนี่ยฉีตรงตัวกองลงကျွန်တော်တို့ကပတ်တော်ပြန်ပြီးတူတယ်ဆိုပြီးတော့တရားဘုရားခင်လည်းပြောပြောဆိုပြီးဆိုချင်တယ်ဘုရားဒါကြောင့်ကျွန်တော်အသက်တာမှာနှုတ်ဆက်တာစင်များဖြစ်ရအောင်စီပွားရေးစီပွားရေးကြောင့်ဒီပဲထဲဘုရားခင်စီပွားရေးကတကယ်လုပ်ချင်တဲ့ကျမ်းစာထဲမှာရှိတယ်ဒီတစ်ခေါက်ကျွန်တော်ပါပါပြီးသွားတော့မိသားစုဆိုကျွန်တော်လာပြီးဂျေဆုလာတင်ကြဘာဘာလို့ဒီလောက်ထိဂျေဆုတင်ဆရာစကားကြောင့်ဘာလို့ကိုကြည့်ပွားကုန်လဲခရီးမျိုးကလာရတယ်တင်ကရောစတိုးရောဖလားစတိုးရောပုံစံရောအဲ့လိုမျိုးတိလို့ဆက်လုပ်တော့သူတို့လားသူတို့မှလည်းဒီလောက်ထိဝေးချေးမရှိဘူးတမုန်ဖက်ကုန်ကူးနေတော့ custom ဖားနာလည်းပြုလိုက်တယ်လည်းပြုလိုက်တယ်သူစနေမောင်တာလည်းဆရာစူတောင်းပေးပါကျွန်တော်ပါစီးပွားရေးလို့ကောင်းတယ်ကျွန်တော်လည်းစီးပွားရေးတွေပါချစ်ချစ်ချေချေကျွန်တော်ကတော့ဘာလို့ဘူးလာလဲမဟုတ်ဘူးဆိုတော့ကျွန်တော်ပြောပြမယ်ကျန်းစာလာဒီတိုင်းဒီကလေးမျိုးမှာမင်းတို့ချင်းနဲ့ဆေးဆိုင်ဆေးဆေးဆေးရောက်ကြစမ်းပါ။ဒီကလေးမျိုးဆေးရောက်လာတဲ့ဆေးမရှိဘူးဆိုတော့အားလုံးတိတာ
လူတွေကချမ်းသာလာတဲ့ယောဂါတော့ပို့ပွားမြတ်မယ်မင်းတို့စိတ်စိတ်ဆိုင်မှာစေးလာဝင်ကြလိမ့်မယ်နော်စံစကားရင်းချက်စုတောင်းပြီးကောင်းတာတိတိလေးမရှာဖွင့်ဝမ်ပြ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 မ်အာလားတထေးကြီးလူဖြစ်ကုန်ဒီထောက်စလုံးပြန်တော့ဒီပေါင်းနဲ့ဆက်ကုန်နေတဲ့ရှင်းနေကြလို့မပြတ်တွေ့တော့လာတွေ့ကျွန်တော်တော့တိတ်မမမီတော့ဘွားလို့ဖြူလို့တို့ဇနီးတယ်လက်我把兵马从我把兵部这里的人要加的卡听的人都叫了，啊，加你了，对呀，才叫他们你了。哦，那那就是我不了的，你记住的呢。谁也不知道他的是干的，给我们把多拉的带，就把我关起被多的。那叫做人家西伯利亚人，别那扯别了。Very simple, seek ye first the kingdom of God and His righteousness, and all these things shall be added unto you.နေလာတော့တဲ့ဖြောင်းချင်းကိုရှင်းဘူးဆိုရှာတော့ယန္တိယံကအလုံးထည့်ဖြည့်ပေးမယ်အာမင်ဘုရားဘုရားဘုရားဒီလာနဲ့တက်လို့ရတယ်နော်ငါချုပ်လို့ချမ်းသာဆိုတီးစီချင်တယ်အလုံးပြောပါအတီးအတီးတာရွေးအတီးတာရွေးအတီးဒီဘာတွေမရသေးဘူးတချို့လူတွေစွတ်တောင်းလို့တက်တာမဟုတ်